ပေါ့နော်အဲ့ဒီတော့အိတ်တွေမှာရက်ွက်တစ်ခွက်မှာဆိုရင်အင်းကလုံး100ဆိုကြပါဦးအခန်းပေါင်းက1000အဲ့1000လုံးတို့ကကွန်ထရိုလာအိမ်လိုက်တဲ့အိမ်တိုင်းမှာတစ်လုံးကွန်ထရိုလာပေါင်း1000ကွန်ထရိုလာပေါင်း1000ကနေပြီးတော့ကို့ဒီ main controller ကြီးပေါ့နော်ခေါင်းဆောင်ကြီးပေါ့ကို့မင်းတို့ကအကျွန်တော်အိမ်ကတော့ဟို20လီတာသုံးတယ်ကျွန်တော်ကတော့10လီတာ20လီတာတော့ငါ20ဘီလို့ငါပြောရမှာ10လီတာတော့10ဘီလို့ငါပြော30အဲ့လိုအခြေအနေမှာစဉ်းစားတဲ့ algorithm တွေပေါ့နော်အိမ်1000ကိုမင်းစဉ်းစားကြည့်တအိမ်ကို10စက္ကန့်နဲ့ပဲတမိနစ်ပဲပဲမေးမယ်ဆိုကြပါဦးဒီ data အသွားပြန်ပေါ့လေမေးမယ်ဆိုရင်မိနစ်ပေါင်းက1000ကျပါတယ်အဲ့တော့တရက်နဲ့ပဲလုံလောက်မလားငါ့ကိုပူအောင်မေးရပါတယ်အဲ့လိုဖြည့်ချင်းလားအဲ့ဒါကို cluster လို့ခေါ်တယ် okay အဲ့တော့ဒီလိုအခုသင်တာ3လုံးလဲဆိုတဲ့အတွက်ပေါ်သေးသေးတော့မထင်နဲ့အဓိကဒါလေးက border လေးသေးသေးလေးနောက်ပိုင်းအောင်အဲ့ cluster ကြီးကချဲ့တယ်လောက်ချဲ့လို့ရတယ်မင်းတို့အမ slave ကဘယ်လောက် master ဘယ်လောက်မင်းကိုယ်တိုင်ကမင်း slave ဖြစ်ဖြစ်မယ်ဟုတ်နော်ဒါပေမဲ့မင်းအောင်မှလည်းတယောက်ရှိသေးတယ်အဲ့တော့မင်းကဒီကောင်းတဲ့ကျွန်တော်မင်းက master ကို့တော့ကျွန်တော်မင်းက slip ပေါ့အဲ့လိုပြန်လာမှာပေါ့အဲ့ဒါကို cluster လို့ခေါ်တယ်ဒီနေ့သင်တာရေလို့အဲ့ cluster ရဲ့သဘောတရားလေးကိုနည်းနည်းခံစားမိပေါ့ cluster သွားပါလေအဓိကအဲ့ဒါပဲ cluster သွားပါလေပြီး controller တစ်လုံးနဲ့တစ်လုံးဘာလို့ချိန်ဘာလို့ချိန်ကြလဲဆို controller ဒီ controller တွေဘာလို့သုံးကြလဲဆိုကိုယ်အဲ့ဒါလေ controller တွေဘာလို့သုံးလဲဆိုဈေးချိုလို့ပေါ့ကွန်ပျူတာကြီးဆိုရင်ပိုကောင်းတာပေါ့ဒါပေမဲ့ကွန်ပျူတာတစ်လုံးကတော့လေဆိုတော့ကောင်းသိရူဘယ်1800ဒေါ်လာ600ဒီကွန်ထရိုလာဆိုရူဘယ်က300ပဲကုန်ကွန်ထရိုလာတော့ပဲ300ပေါ့ဒီကွန်ပျူတာကြီးမလိုတော့လေအဲ့ဒါ display လည်းပေါ်ပြရတယ်အလိုအခွင့်ပေးဒီကောင်ရေပွက်မယ်ရေပိတ်မယ်ဘာညာဘူးဒီကွန်ထရိုလာနဲ့ပဲ300ပေါ့ဒါကွန်ထရိုလာဒေါ်လာ900ဆိုဒီအဲရူဘယ်900ဆိုဒီကွန်ထရိုလာကိုပြောရတာတကယ်တော့ကို300ပဲကိုခုနပြောတဲ့ system ကြီးတစ်ခုလုံးမှာ300ပဲကွန်ထရိုလာရူဘယ်90ပဲတဲ့တချို့ကျောကွန်ထရိုလာဆိုအလုံး1000ဝင်ပြီဆိုလူပဲ20 30ပဲတက်ညမာငွေနဲ့ဆို900တော့ပဲကြာတယ်အဲ့တော့ဆိုလိုချင်တာဈေးချိုတဲ့တွက်ဘာဖြစ်လဲဆိုဈေးချိုတဲ့တွက်ကိုတို့မှဟိုဘောမှာအားသာချက်ကြီးယာကြီးကြဈေးချိုအလုံးယာကြီးသုံးလိုက်ပေါ်ပေါ်လောလောပါပြောချာလဲချာလဲချာလဲအဲ့အဲ့ကောင်ကြီးရဲ့ဒီ communication တွေလည်းအားကြီးလုပ်လို့ရတယ်အဲ့အဲ့လိုမျိုးပေါ့လေဒီခေတ်ကြီးမှာအဲ့ controller ဖြစ်နေပါတယ်ဟိုကိုတော်ဝန်တည်းကပတ်လိုက်တယ်နောက်ပိုင်းရောင်ရင်ဟိုအခုမောင်းသူနဲ့လေးရတော့မောင်းသူတည်ရမှာအမေရိကန်ကမောင်းသူမဲ့တေးရီထဲပြီးခွင်သားတယ်ပါလားကိုတို့မြန်မာနိုင်ငံလည်းထွင်ကြတယ်အဲ့တော့နောက်ပိုင်းအောင်ဆက်ရုပ်တွေနဲ့ပဲတိုက်တော့အစ်စ်တီးရလူတွေမတိုက်တော့အပြင်းအထန်ကြီးခံရတာပေါ့နောက်ပိုင်းအောင်ဆက်ရုပ်တွေနဲ့တိုက်မင်းဆက်ရုပ်တွေပါတာမင်းရှုံးပါတယ်ငါနိုင်ငံအောင်မင်းရှုံးပါတယ်ငါဆက်ရုပ်နိုင်တယ်ဆိုတော့ငါဆက်ရုပ်နိုင်လူတွေအသက်အသေးမခံတော့ဘူးအဲ့ဒါဆိုဒါပဲမင်းရဲ့အသေးပေးဟိုပုတ်လေးကြောင့်လည်းပြောလို့ပါဘာလဲဟိုကလေးအော်ဒီပုတ်ဒီပုတ်ကြောင့်သိတယ်ဒီပုတ်ကကျတော့ကိုတို့ရရှာလို့ကြောင့် market တာ plan ဒါလို့ခေါ်တယ်မြန်မာလိုကတော့ဒါဆက်တက်တဲ့ပုံ project ပုံတို့မြန်မာနိုင်ငံမှာခေါ်မဲ့ပုံအရ project ပုံ project ပုံကလိုတဲ့ဒီမဲ့လေဒီကောင်မှခုနကကိုပြောတဲ့အားဒီ board တွေ ground တွေကိုဒီမှာပေးမယ်အေးဒီကနေပင်ယူမယ်ခုနကကိုပြောတဲ့ touch card ပဲဆိုကြပါစို့ touch card ဆိုခုနကပြောတဲ့ point တွေ point တွေ point တွေ point အဲ့တော့ဆိုလိုချင်တာဒီမှာလည်း resistor တွေပါလာအောင်ပဲပါလာတော့ကိုပင်လေးပဲပြဆိုကြပါစို့ဒါ resistor တွေတစ်လုံးဆိုကြပါစို့ဟုတ်နော်ရစစာအပေါင်းနဲ့နှုတ်ရှိမယ်ဆိုကြပါအပေါင်းနဲ့နှုတ်ရစစာကတော့အပေါင်းနဲ့နှုတ်မရှိဘူးကထားကြတော့အဲ့တော့ဒီကောင်ရဲ့ line က line ကဘယ်လိုလုပ်လဲဆိုတော့ဒီမှာဒီမှာဆိုရင်ဒီအဒီလေးကဒီကနေသွားတယ်ဆိုရင်ဒီကောင်ကဆက်သွယ်မှုရှိတယ်လို့ပြောတယ်ပြီးသွားရင်ဒီ9ပြန်ဆက်သွယ်မှုရှိတယ်ဒီ9ပြန်ဆက်သွယ်မှုရှိတယ်ဒီကောင်ဆိုဒီကောင်တို့ဆက်သွယ်မှုမရှိဘူးဟုတ်နော်ဒီ9ပြန်ဆက်သွယ်မှုဒီကောင်ဆိုဒီကောင်ပဲဆက်သွယ်မှုရှိတယ်အဲ့တော့ကဒီငုတ်ဆိုရင်ဒီမှာကြီးငုတ်ဒီမှာဆိုဒါ corpus နဲ့ corpus နဲ့များဆို dip လို့ခေါ်တာ dip dip ဟုတ်နော်ကျေနာမည်တဲ့ OSIS လို့ပါလို့ရှိသေးတယ် OSC OSIC လို့ပါလို့ပေါ့နော်အဲ့ဒါ OSIC ဆိုတော့ကျွန်တော်တို့တခါတော့ပြပြီးပေါ့ကျွန်တော်ပုံမသိရ OSIC ဆိုတာဘယ်လိုဟာမျိုးလဲလို့ကြားလာ OSIC ဆိုတာဘယ်လိုဟာမျိုးလဲဆိုဒီမှာဒီလိုပြပြလေးနဲ့ခြေလေးကဒီလိုလေးထွက်တာပေါ့ဟုတ်လား dip ဆိုတာကြောင့်ဒီလိုမျိုးခြေတော့ကအောက်ကိုဟိုရှည်ရှည်ထွက်တာကို dip လို့ခေါ်တယ်ကိုတို့အပေါက်တွေတွေကို site ထည့်လို့ရတာကို dip လို့ခေါ်တယ်ကိုရီဂျီနိုဘာအဲ့တော့ဒီပေါက်တွေကိုဒီလိုမျိုးထိုးလိုက်တော့ထိုးလိုက်တော့အဲ့မှာဒင်းနဲ့ထည့်ရတဲ့ကျော်ဒင်းဒီပါဟမ်သန်းသန်းတွေရတဲ့စားတော့1 2 3 4ဆိုလိုချင်တာပင်ရှိတယ်1ပင်2ပင်3ပင်4ပင်5ပင်အဲ့ကောင်ကရစစတာကိုချိန်ရမယ်လို့ဘယ်လိုချိန်ရမယ်လို့အဲ့ဒါပဲလေးကထိုးရူးတော့ဟိုလက်တွေလောက်ဒီမှာသိပါပါဒါကြီးတော့ပြောရရင်ဂျိုးချင်းချင်းလေးပဲပြောရတာဘာမှတော့မဟုတ်ဘူးโอเคဒီအဲ့တော့ဒီကွန်ထရိုလာတွေပါလေအဲ့မှာစိုက်ပြီးဒီဇိုင်းလုပ်ရတယ်ရတယ်ရဒီကွန်ထရိုလာကိုကအမြင်မှတ်ထုတ်ပြီးဆန်းတာတို့ပြီးသွားရင်ဒီဆန်းတာတွေကိုအမြင်မှတ်ထုတ်ပြီးဆန်းဒီမှာဆိုဒါအဆက်လို့မကြလေညီတို့ဟိုနောက်ကန်အောင်
ဒါအဆရိုမီတာဒီအဆရိုမီတာကိုကိုရတယ်ပေါ့အဆရိုမီတာကြောင့်ဒါနောက်ပါကျွန်တော်ဆရိုမီတာကိုဒီပုံမှာတင်ပြလို့ဒီမျိုးဒရမာလို့ပြောလို့ရှိတယ်အဲမေးတာရေးမေးနေနေမင်းမင်းဒီလိုဘုသူတအဓိကဒီလိုမျိုးတင်နေဆိုတာဒါလေပရိုဂရမ်တွေပါလေဆိုတော့ဒီလိုကိုယ်တည်းသဘောပေါက်တယ်လက်တွေ့တွေပါလေသိရင်မရဘာမဲ့အဲ့လိုဘုသူတတွေပါလေသိရတော့မှစဉ်းစားလို့ရအောင်အားပြန်တယ်ပြီးမင်းတို့ idea ထွက်လာတယ်ငါ့ကိုမြင်လာပြီပေါ့ပေါင်းဆက် idea ကျွန်တော်တို့ဘာကြီးထွက်ချင်တာလဲဆောင်းမိုက်လာတယ်အဲဒီသိပါဟုတ်တယ်ဆိုလိုချင်တာတချို့နေရာတွေမှာကိုတို့မြန်မာနိုင်ငံမှာလက်တွေ့လိုအပ်နေတဲ့အချက်တွေရှိတယ်ဘာဆိုကြပါလဲကိုတို့ကတ်တွေ့တာကမလုံနိုင်ဘူးထားအောင်ဘာလို့မြန်မာပြည်မှာဟိုလိုအပ်တာတော့ဥပမာဆိုရမလို့အေးပေါ့အဲ့လိုလိုအပ်ချက်တွေပါလေပြည်သူတွေကပြောတဲ့အချိန်ပါညာမှာသိမှာပြည်သူတွေကဒူထုကိုပြောတာပါကိုလိုချင်းချင်းပေါ့နော်ဘာလို့ဥပမာဆိုဗစကားပေါ်မှာဒီလိုကတ်နဲ့ဖြတ်တာတွေခေါင်းနေလို့ပါလို့မြန်မာနိုင်ငံမှာဆိုကိုထိုးစစ်စနဲ့ပါနေပေါ့ကဲဥပမာဆိုရဆိုအင်းတိုင်းမှာကိုကတစ်ခေးပါအင်းတိုင်းမှာကိုကကားမောင်းဝင်မယ်ပါလေလူခေါ်ရမလို့တော့ဟုတ်သေးတာမလို့တော့ကိုကအဲ့ဒီမှာဟိုအင်းရှေ့ကိုရောက်လာတယ်ကိုမဒီကားပေးပါဆိုပုံလေးထောင်းထားလိုက်အဲ့ပုံမှာကိုပတ်ဆော့ဒိနေနေနေဆိုဒီရပတ်ဆော့လေးထွက်လိုက်တော့နော်ထွက်လိုက်တော့အားလုံးဒီလိုပဲဒီလိုကီးပတ်ပုံမျိုးပေါ့လေဒီလိုကီးပတ်လေးကိုထွက်လိုက်ဒီပုံပေါ့အဲ့ကီးပတ်မှာ1.345လို့ရိုက်ထည့်လိုက်တာလေဒါဒါပတ်ဆော့မှန်လေဆိုရင်အင်းတကားလို့ရောက်ပေါ့အဆိုလိုချင်ဒရိုင်ဘာကိုထားလို့တော့ပတ်ဆော့တည်နေဆိုရင်ပါစပါတီးယူဆိုတော့ဒရိုင်ဘာခေါ်ဘဲခေါ်ဘာခေါ်ဘောကတ်ဒီနိုင်တယ်လို့ပြောတာလို့ပါ။ဟဲလိုစစ်စနေမြားအများကြီးစဉ်းစားကြည့်မင်းတို့လည်းအဲ့လိုစဉ်းစားကြည့်အဲ့တော့ဟိုအဲ့တကားပေါက်လေးပါအိမ်မှာလည်းအဲ့စဉ်းစားကြည့်တယ်လို့ပြော။အေးဘောအကားလာတဲ့သူတို့ဘွယ်လို့အေးဘောကားလာတဲ့သူတို့လို့ဘွယ်အဲ့မှာမော်တာတွေနဲ့ကိုယ်ကကျိုးတယ်ဆိုတော့အစားဘုံမော်တာတွေတို့ DC မော်တာတွေတို့နဲ့ပေါက်တယ်။အဲ့တန်တကားကြီးကိုဒီလိုတွန်းလွတ်တာပါ။လူတွေပါလေဖွင့်ကြလို့တော့အဲ့နေရာမှာကိုက DC မော်တာနဲ့ဒီနောက်ကိုကျိုးတယ်ဒီလိုလေးလေးလို့ဆွဲတယ်ပါအဲလူမလာလို့ဒီနေ့ဒီဘုတ်ကိုပြန်ပြီးတော်တော့လိုက်စားအဲရတယ်ဒါမှမဟုတ်စာဝေါ်မော်တာစီဒီလိုဖွင့်မလားဒီလိုဖွင့်မလားဒါမှမဟုတ်ဒီမှာဆိုရင်ဟိုပတ်ဆက်ပေးတယ်ဆိုရင်ကားတွေပါကင်လုပ်နေတယ်ပတ်ဆက်ပေးတယ်ဆိုဒီလိုတင်ထားတယ်ပတ်ဆက်မပေးဆိုဒီလိုကြားအဲအဲ့ဒါလည်းမင်းတို့တော့လုပ်နိုင်တယ်သူမလို့စာဝေါ်ရေးတဲ့ဟိုကောင်မင်းစာဝေါ်ရေးတာလားအဲ့ဒီမှာဆိုအဲ့စာဝေါ်တစ်လုံးရဲ့မင်းသဘောတရားကိုနားလည်ရင်အဲ့မှာကားဂိတ်လေးမင်းဒီမှာ signal ရှိတယ်ပတ်ဆက်ပေးလိုက်တယ်ပတ်ဆက်ထည့်လိုက်တယ်ဆိုရင်ဒါဒီလိုရက်တာအဲဆိုတော့ပတ်ဆက်ပေးလိုက်မယ်ဆိုဖွင့်မယ်အဲ့တော့ပြည်သူတွေပိတ်တာပြီးကားပက်တစီဝင်ပြီးသွားရည်အထဲမှာကအစီး20ရှိတယ်ကိုလိုဆက်တာအစီးတရာအဲ့လို80လက်ခံလို့ရသေးတယ်အဲ့အားရဲ့တွက်လို့ရတယ်ဆိုတော့ကားပက်ကင်းစနစ်တခုအဲ့ဒါဘူးမဲ50တယ်ပဲလို့ဆိုကြပါကွန်ထရိုးဘိုင်းကိုပြောတာနော်ဟိုကွန်ထရိုးကိုခုနကမင်းတို့ဟိုတကဆွဲကြတယ်ကွန်ထရိုးစနစ်မှာဆိုကွန်ထရိုးလာရှိတယ်ပြီးတော့ Inspanigenia Ustros ဘာလို့ခေါ်လဲတကယ်တမ်းအလုပ်လုပ်တဲ့ device ရှိဘော်ဒါတွေကတော့သူ့လူလူပေါ့နော်ဆိုတော့ model ကတော့ပြောင်းလဲသွားမှာပေါ့ဟုတ်တာပါညာသို့တော့ system control တကလူပဲ50 100 200 300 400 500 600 1000 မေးပါမေးတဲ့စီးနေပါလေရိုင်းပေါ်ပါအဲ့ဆိုရင်နောက်ဘက်ကနောက်ဆုံးချိန်ပြစ်လိမ့်မယ်အိလာမှာလည်းမပေါ့ဒီလိုကအိလာအဲ့ဒါအိလာပြေးလာအဲ့ဒါဆက် SC ပါပဲဖွင့်လာမယ်အိလာပြေးထားအဲ့ဒါဆက်ကဲပေးဟိုအနေ JC နဲ့ချိန်ရမပေးရသေးဘူးမပေးရသေးဘူးအားလည်းစေဖို့ဟိုအနေချိန်ရ JC နဲ့ချိန်ရ JC နဲ့